ချင်လွတ်လပ်ရေးအဖွဲ့ KNY ကိုထိန်းချုပ်ရာဒေတာဖြစ်တဲ့တရုတ်မြန်မာနယ်စပ်ကလိုက်စာမြို့ရှိဖုံးလွှမ်းရစစ်ဆောင်စခန်းမှာနေအလုံး100ကျော်ပြည်လဲဆောက်လုပ်ဖို့အကူအညီတွေလိုအပ်နေတယ်လို့စခန်းတာဝန်ရှိသူတွေကပြောပါရယ်ဒီအကြောင်းကိုအခိုက်ကတင်ဆက်ပေးထားပါရယ်စေဆူးနေ့တစ်ခုကြာမြင့်လာပြီဖြစ်တဲ့ဖုံးလွှမ်းရစစ်ဆောင်စခန်းတွင်းကနေအိမ်တွေအခုနှစ်မိုးတွင်းအမီပြည်လဲပြုတ်ပြင်းတည်ဆောက်ဖို့လိုအပ်နေတယ်လို့ဖုံးလွှမ်းရစစ်ဆောင်စခန်းဒုတာဝန်ခံဦးအခုတို့လုံကပြောပါရယ်ကျွန်တော်တို့နေတဲ့အိမ်ပေါ့အိမ်ကနှထောင်းစတုံးနေမှာဆောက်လုပ်ထားတဲ့ဟိုကမိချနာကမ်အက်စ်အေဂယူနာကနေလုပေးတာဖြစ်ပါတယ်အဲ့ဒီရှင်မလုပေးတဲ့ဥစ္စာကတော့အခုကကြာလာပြီဆိုတော့ဝါနဲ့လုပ်ထားတယ်ဆိုတော့အောက်ကအခင်းဒီနဲ့တော်တော်လေးနဲ့ဆေးသွားပြီစခန်းကအိမ်တွေဟာဝါနဲ့ဆောက်ချတဲ့အိမ်တွေဖြစ်တဲ့အတွက်အစစ်စုနဲ့တခုကြာမြင့်လာတဲ့အခါပျက်စီးလာတာကြောင့်အ мян ဆုံးပြန်ဆောက်နိုင်ဖို့ပြန်လည်ပြင်ဆင်ဆောက်လုပ်ဖို့အကူအညီတွေလိုအပ်နေလို့တောင်းရှိသူတွေကပြောပါတယ်။စစ်ဆောင်တွေဟာနေရာထိုင်ခင်းအခက်အခဲကြောင့်မိသားစုနှစ်စုပေါင်းပြီးနေအိမ်တစ်လုံးချင်းမှနေနေကြရတာဖြစ်ပါတယ်။မိသားစုတစ်စုမှလူဦးရေအနည်းဆုံး3ယောက်နဲ့10ယောက်အထိရှိကြတယ်လို့အချို့အိမ်တွေမှာတော့လူဦးရေ15ယောက်ချင်းမနေရှိကြတယ်လို့ဆိုပါတယ်။အရေးပေါ်ပြန်ဆောက်ဖို့လိုအပ်နေတဲ့အိမ်ထောင်စုစည်းရင်းကတော့တအိမ်ထောင်စနစ်နဲ့ဆိုရင်အိမ်အလုံးရဲ့112လုံးဖြစ်ပြီးနေအိမ်ထောင်စနစ်ဆိုရင်တော့အိမ်အလုံးရဲ့60ဆောက်ဖို့လိုအပ်နေရပါဖြစ်နိုင်တော့ဒီနေ့ကျွန်တော်တို့ကဒေချင်းကာလမှာကျွန်တော်တို့ကိုယ့်ရဲ့ဒေတာပြန်နိုင်မှလာပြီးဘူးလေနော်တော့အခုကြာလာလေးလေးဆိုတော့အရင်ကဆိုတဲ့ဒီကျွန်တော်တို့ကရင်ဆောက်ပေးတယ်ဆိုတဲ့အချိန်မှာခေတ္တလူလူနဲ့ဆောက်ထားတဲ့ပေးတယ်လေအဲ့ဒါကိုဟိုဟာတချို့ဒီကแต่ว่าตะคังกะอีคันตะคังกะหัวอีเอคันบ่ไอ้เหล่านี้ลูกท้าเนี่ยไอ้เหล่านี้ส่วนจรดูดีดูญาติเองส่วนโดดๆเนี่ยอแค่เคจุงยะเดตุလရှိစစ်ဆောင်များနေနေကြတဲ့ဝါအိမ်တွေကိုဂယုနာလူမှုကွန်ရီရဲ့အသင်းက2013ခုနှစ်ကဆောက်လုပ်ပေးခဲ့တာဖြစ်ပြီးလရှိအချိန်ကြီးနေအိမ်တွေပြုပြင်နိုင်ရေးဘေးအပွဲစည်းကမှတစုံတရာကွန်ရီပေးတာမျိုးရှိသေးဘူးလို့စခန်းတာဝန်ခံကပြောပါတယ်